ကိုဘူးစိတ်ထားတာကိုစိတ်ထားလည်းမဟုတ်ဘူးမစိတ်ထားလည်းမဟုတ်ဘူးဒါပေမဲ့မမမထွက်စားကြတော့စိတ်ကဘလို့လဲဆိုတော့လေကိုလင်းဒီမမအပေါ်တအားကိုဟိုကောင်းရှာတော့မြို့သားဟိုအရာရာကိုဖះလေးဖြစ်ဖြစ်မမတို့ကတူတွေးတယ် ကျွန်တော်ကဒီအွန်လိုင်းလာတယ်လို့ပဲဘာရေးရမှာပြလို့ထိုင်ထားလိုက်တယ်ပြီးတော့အဲဒီချိန်လေးရေးလိုက်တယ်အဲ့အဲ့ဒီတော့ကတော့သူကောင်းစင်တော်မရှိဘူးအမားရဲ့ပင်ကိုစိတ်ကသူတို့ဖားရဲ့လွတ်လပ်ပိုင်ခွင့်အကုန်မဟုတ်စိတ်ထားခြင်းဒီမဟုတ်မထိခိုက်သလိုဘသူကိုမှလည်းထိခိုက်မနေဘူးသူ့ရဲ့လွတ်လပ်ပိုင်ခွင့်လေးကိုမမအတားကြီးနဲ့ဟဲတချို့လူတွေကမကြိုက်ဘူးနော်အဲဘာလဲ တခုခုမြင်သွားမယ်เนาะအဲ့ဆိုပြီးတော့မမတားအောင်အေးစေပဲသူထားတယ်သူကြိုက်တယ်သူမနေ့ကရှိုးပွဲဆိုတယ်အဲ့ရှိုးပွဲမှာသူမုတ်စိတ်နဲ့ဆိုခြင်းနဲ့အဲ့တော့သူထားတာတယ်မမပြောမမအကိုကိုတီးတယ်ဟိုအကိုကလည်းမမကိုအမြဲတမ်းကြည့်တယ်ဥပမာမမနှစ်သက်လားမမမနှစ်သက်လားသူတီးတယ်မမပြောစရာမလိုဘူး အချိန်တိုင်းသူ့ဘာသူအားလုံးကိုဟန်ဒယ်လုပ်နိုင်တယ်အဲ့ဒါကိုလင်းဖို့မယုံကြည်ထားတယ်ပေါ့နော်အဓိကကတော့ဘသူဘသူမှမထိခိုက်တဲ့လူတယောက်ရဲ့လွတ်လပ်ပိုင်ခွင့်တွေကိုဆွတ်ဖက်တတ်တယ်တဲ့မှာ ဖြစ်စမ်းမပါဘူးအားလုံးကသူ့အခွင့်အရေးသူ့ right နဲ့သူရှိပါတယ်အဲလူအခွင့်အရေးလူ right ဆိုတဲ့အချိန်မှာတာဝန်ယူမှုအပြည့်အဝရှိတဲ့ right ပေါ့ဘယ်သူမှမထိခိုက်စေတဲ့ right ဆိုလို့ရှင်ဖြစ်စားစကားလေးနဲ့တောင်ဘယ်တော့မှဆွတ်ဖက်မှာမဟုတ်ဘူး